ကိုကန့်အဖွဲ့အစည်းအားဆိုလို့ရှိရင်သဘောထားတစ်ခုပြောင်းသွားပြီးတော့တရုတ်ရဲ့ဖိအားကြောင့်ဒီတော်လိုင်းအင်အားစုတွေကိုသူတို့ရဲ့ဒေသအတွင်းမှာလက်ခံမထားနိုင်တော့ဘူးဆိုတဲ့သဘောမျိုးအဲကန့်ဆက်ကိုရောက်အောင်တွန်းတင်ခဲ့ပြီးသွားပြီးကုန်းမော်တက်ဟုတ်တာဝန်ရတော့ကိုယ့်ရဲ့တာဝန်ပဲဖြစ်တယ်ဆိုတဲ့ပုံစံမျိုးတခြားဒေသကိုဟိုတွားကြဖို့သူတို့ဒေသထွက်ခွာသွားကြဖို့ဟိုတိုက်တွန်းနေပေါ့လုံးဝကိုသူကအနောက်အုပ်စုစန့်ကျင်ရေးပြီးတော့ NUG စန့်ကျင်ရေးအဲဒီ PDF စန့်ကျင်ရေးပေါ့အဲ့ဒီ line ကတရုတ်ကနေတွန်းပို့လိုက်တဲ့ line ကပို့ပြီးကြီးမားစွာရိုက်ခတ်မှုရှိတယ်လို့ကျွန်တော်မြင်တယ်ဒုတိယချက်ကကျတော့ဒီတဲ့ပို့ပြီးတော့ဖိအားလာနိုင်သလားဆိုရင်တော့အခုကတော့ကျွန်တော်ထင်တယ်မကုံသေးဘူးပေါ့လာဖို့အလားလားရှိသေးရဲ့ပေါ့လုံးဝအပြည့်ဟာသူ့ကိုတိုက်လို့မရဘူးဆိုလို့ရှိရင်သူ့နဲ့စကားပြောရတဲ့အခြေအနေတခုကတော့ဖြစ်လာနိုင်တယ်တွင်စင်မဖြစ်ရဘူးဆိုလို့ရှိရင်တော့ရှင်မစ္စတာဝမ်ယီပဲဖြစ်စီဘယ်သူပဲဖြစ်စီပေါ့နော်အဲနှစ်ဖက်စလုံးကိုကျွန်တော်တို့ကတေချာဆွေးနွေးဖို့လိုတယ်တွေ့တဲ့လူတွေအကုန်လုံးကအဲဒီနိုင်ငံကြီးဘယ်တော့ပြီးမှာလဲဒီနိုင်ငံကြီးဘယ်တော့ကောင်းမှာလဲအဒီမေးခွန်းကတော့အမြဲတမ်းမေးနေကြမေးခွန်းလို့ဖြစ်နေဟုတ်ကဲ့ကိုကျော်ကိုကိုမင်္ဂလာပါခင်ဗျဟုတ်ကဲ့ခင်ဗျကိုတန်ထွက်တိုင်မင်္ဂလာပါခင်ဗျကိုကျော်ကိုကိုကအခုရှမ်းမြောက်ဒေသမှာရှိနေတယ်လို့ကျွန်တော်သိရပါတယ်အဲ့တော့အခုလက်ရှိအခြေအနေကတရုတ်ရဲ့ဖိအားကြောင့် MNDA ကိုကန့်နဲ့ TNL တို့ကဒါတစုံတရာဖိအားပေးမှုခံနေရတယ်ပေါ့နော်အဲ့တော့အခုရှမ်းမြောက်ဒေသရဲ့အခြေအနေပေါ့နော်ဟိုဘလို့ဖြစ်နေလဲဘလို့တွေ့ရလဲကိုကျော်ကိုနဲ့အဲ့ဒီအခြေအနေလေးကိုသိကြင်ပါလေဗျဟုတ်ကဲ့ဗျဟိုရှမ်းမြောက်ဒေသရဲ့အခြေအနေမဲ့ပြောမယ်ဆိုလို့ရှိရင်ဒီညီနောင်တပ်ဖွဲ့တွေမှာဒီအဓိကတော့ကုကန့်ရဲ့အခြေအနေနဲ့ PNN ရဲ့အခြေအနေနဲ့မတူဘူးနည်းနည်းကွဲပြားတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကဒီရှမ်းမြောက်ဒေသမှာမြင်ရပါတယ်ကုကန့်အဖွဲ့အစည်းအားဆိုလို့ရှိရင်မျိုးဥတော်နိုင်အင်အားစုတွေဖြစ်တဲ့ BBLA တို့ PLA တို့ KMDF တို့အစရှိတဲ့တော်လိုင်းအင်အားစုတွေအရင်ကသူတို့ရဲ့ဒေတာတွေမှာလက်ခံပြီးတော့ပူညီပေးခဲ့စစ်တုံညာနှစ်ခွန်စစ်စင်ရေးမှာအတူပူးတွဲပြီးတော့တော်လိုင်းရေးမှာပါဝင်တိုက်ပွဲဝင်ခဲ့ကြတယ်ဒါပေမဲ့အခုနောက်ပိုင်းမှာသဘောထားတစ်ခုပြောင်းသွားပြီးတော့တရုတ်ရဲ့ဖိအားကြောင့်ဒီတော်လိုင်းအင်အားစုတွေကိုသူတို့ရဲ့ဒေတာအတွင်းမှာလက်ခံမထားနိုင်တော့ဘူးဆိုတဲ့သဘောမျိုးကျွန်တော်တို့ကြားရတယ်ပေါ့နော်အဓိကတော့ PPLA တို့ဘာလို့ဘက်ကအခြေအနေအရဆိုလို့ရှိရင်သူတို့ပြောထားတဲ့အတိုင်းပဲအဲကန့်ဆက်ကိုရောက်အောင်တွန်းတင်ခဲ့ပြီးသွားပြီးကုန်းမော်တက်ဟုတ်တာဝန်ရတော့ကိုယ့်ရဲ့တာဝန်ပဲဖြစ်တယ်ဆိုတဲ့ပုံစံမျိုးအဲရှားဒေတာကိုဟိုတွားကြဖို့သူတို့ဒေတာထွက်ခွာသွားကြဖို့ဟိုတိုက်တွန်းနေပေါ့အဲ့တော့အဲ့လိုမျိုးဒီကိစ္စမျိုးကိုတွေ့ရပါတယ်ဒါပေမဲ့ကိုကန့်ဟာတရုတ်ရဲ့ဖိအားကိုတိုက်ရိုက်ကြီးခံနေရတဲ့အခြေအနေတစ်ခုနဲ့ဒီဘက် TNN ကတရုတ်ရဲ့ဖိအားကိုခံနေရတဲ့အခြေအနေချင်းကတော့အနည်းငယ်ကွာခြားလိမ့်မယ်လို့ကျွန်တော်ယူဆတယ်အဲကိုကန့်ဟာသူတို့ရဲ့တရုတ်နဲ့မျိုးချင်းတူတယ်နောက်ပြီးလို့ရှိရင်ဘာသာစကားချင်းတူတယ်ပြုရှင်အခြားသောဆက်ဆက်မှုတွေလည်းရှိရယ်နိုင်ငံရေးအရာစည်ရေးအရာစီးပွားရေးအရာအကုန်လုံးဆက်ဆက်မှုတွေရှိတဲ့အနေအထားတစ်ခုတည်းဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီဒေတာတွင်းမှာလုံးဝကိုသူကအနောက်အုပ်စုစန့်ကျင်ရေးပြီးတော့ NUG စန့်ကျင်ရေးအဲဒီ PDF စန့်ကျင်ရေးပေါ့အဲ့ဒီ line ကတရုတ်ကနေတွန်းပို့လိုက်တဲ့ line ကပိုပြီးကြီးမားစွာရိုက်ခတ်မှုရှိတယ်လို့ကျွန်တော်မြင်တယ်ဒီဘက်ဒေတာကြတော့ဒီ TNN ဒေတာကြတော့တိုင်းသားလူမျိုးစုတွေကလည်းတော်လိုင်းရေးလို့လေကြာခဲ့ပြီပြီးတော့မှကို့မှာ policy ကို့မူနဲ့ကိုဟိုတော်လိုင်းရေးလမ်းကြောင်းကိုခြိတက်တယ်ပြီးတော့ငကိုတဲကဟိုကဒီ PNN နေမတိုင်ခင်ဟိုအရှိ news set တွေတဲမှာဟိုကတန်းတီနယ်လွတ်မြောက်ရေးမှုရရှိရေးဆိုတော့ရီမန်းချက်နဲ့တွားခဲ့တယ်အဲ့တော့အစင်အဆက်တော်လိုင်းရေးလုပ်ခဲ့တဲ့အခါကျတော့ဒီပြည်သူလူထုရဲ့ထောက်ခံအားပေးမှုကလည်းသူတို့ရဲ့တက်မတော်နဲ့သူတို့ရဲ့ဒါတော်လိုင်းရေးအစိုးရအပေါ်မှာအပြည့်အဝနှိပါရှိပါတယ်ဟိုကိုကန့်ကြတော့ပြုတ်နေဆက်ဒေတာမှာအရန်ကက်နေတဲ့နေရာမှာတည်ရှိနေတဲ့အခါကျတော့ပြည်မနိုင်ငံရေးအင်အားစုတော်နိုင်ငံအင်အားစုတွေနဲ့ချိတ်ဆက်ရေးအပိုင်းမှာခက်ခွက်ခွာသူကဆက်ဆံလို့ရတဲ့အခြေအနေတခုရှိရတယ်။ TNN ရဲ့အခြေအနေကကျတော့ပြည်မတော်နိုင်ငံအင်အားစုတွေနဲ့ကြိုးကျင့်ကက်ပြီးတော့နေရတဲ့အခြေအနေမျိုးဖြစ်တဲ့အတွက်အနေအထားတွေကတော့မတူကွာခြားတယ်လို့ကျွန်တော်သုံးသပ်ချင်ပါတယ်။ဟုတ်ကဲ့ကိုကျော်ကိုအဲ့တော့ဒီအခုအနေအထားကတော့စီးရေးနိုင်ငံရေးရတာဖိအားပေါ်မှာဟိုတွားနေအခြေအနေကိုရှင်းပြတာပေါ့အခုလက်တွေ့ရနေဆက်ဂိတ်တွေကိုတရုတ်ကပိတ်တယ်လို့လည်းကြားတယ်ဆိုတော့ဟိုဒီပြည်သူလူထုဟိုပါအဖက်ပေါ့နော်ခုနနေဆက်ဒေတာတွေပိတ်တဲ့အတွက်ဟိုရှိနေတဲ့လက်ရှိအခြေအနေရောဟိုဘလောက်အခက်ခဲတွေရှိနေရင်ဆိုင်နေရလဲဗျဟုတ်ကဲ့ဗျဟိုနေဆက်ကနေတင်တွင်းသမျှကုန်စည်တွေအကုန်လုံးကတော့ဒီဘက်မှာကျတော့မလွယ်တော့ဘူးပေါ့နော်ဟိုဝင်လာဖို့တော့ခက်ခဲသွားရှိတယ်အထူးသဖြင့်ကတော့လက်စစ်ပစ္စည်းလိုဟာမျိုးပေါ့တရုတ်ပြည်ကနေပြီးတော့တုံးဆွဲရတဲ့လောင်စာဆီလိုဟာမျိုးတက်စစ်ပစ္စည်းလိုအားမျိုးဆိုလို့ရှင်တော့အခက်ခဲတွေကြီးကြီးမားမားကြုံတွေ့ရတယ်အဲကုန်စင်းလုံးတွေတော့မတရားထိုးတက်တာပေါ့လေဒါတချို့ဟာတွေကတော့လေအဲလမ်းကြောင်းတစ်ခုမဟုတ်တစ်ခုကနေဝင်လာမျိုးရှိပေမဲ့လေအဲ့တော့မောင်ကိုဈေးဖြစ်တဲ့အတွက်ကြောင့်မလို့ဈေးနှုန်းတွေကတော့ဈာတိုးပေါ့အနည်းဆုံး3ဈာလောက်5ဈာလောက်မြင့်တက်သွားတဲ့ဒဏ်ကိုခံနေရတဲ့ပြည်သူတွေကအလူးလဲခံစားရတာပေါ့နော်ဒါကတော့ပြည်သူတွေအတွက်စီးပွားရေးအကျက်တဲပေါ့ဆေးဝါးလိုဟာမျိုးတွေဆိုလို့ရှင်လေတအားဖျားပေးခံရတယ်အခုဒီဒေတာတွင်းမှာဆိုလို့ရှင်ဒါ
စစ်ကောင်စီဘက်ကပိတ်ဆို့တာရောတရုတ်ဘက်ကပိတ်ဆို့တာရောအကြောင်းမလို့ဒီနာတာရှိယောဂဝေဒနာရှိတဲ့လူတွေပေါ့နော်ဥပမာ HIV AIDS ယောဂတဲ့လူတွေဆိုလို့ရှိရင်တော့သူတို့တောက်စီယာဆေးဝါးပြက်လက်မှုဒါချိန်ချောင်းမှုတွေအဲ့အန္တရာယ်တွေကိုကြုံတွေ့ရတယ်ရင်ဆိုင်နေရတယ်လို့ကျွန်တော်တို့ကြားရပါတယ်တော့ဒါလူသားချင်းမဆာနာတော့ဟိုဒီလိုမျိုးပိတ်ဆို့မှုတွေကြောင့်မလို့ပြည်တွင်းမှရှိတဲ့ဒေသခံတွေကအင်တာနက်နာကြတယ်ဒီအခြေအနေကတော့ကျွန်တော်တို့ကြုံတွေ့နေရပါတယ်ဟုတ်ဟုတ်ကဲ့အဲ့တော့တရုတ်ကအခုပိတ်ဆို့မှုတွေကသူတို့ကဟိုသူတို့လိုချင်တဲ့ကုနာစီးသုံးစီးပေါ့အဲ့ဒါမှာနံပါတ်1ရေးကြည့်တာကတော့သူတို့ပြည်တွင်းစစ်မဖြစ်ရဘူးဆိုတဲ့ဒီမစ္စတာဝမ်ကြီးပြောခဲ့တဲ့ဟာစီးရှိတယ်ဆိုတော့အဲ့ဒီအနေအထားပေါ်မှာတရုတ်ကဟိုသူတို့လိုချင်တဲ့အတိုင်းပို့ပြီးတော့ဖိအားပေးနိုင်လားဒါမှမဟုတ်အခုလက်ရှိအနေအထားလောက်ပဲဟိုဖြစ်သွားနိုင်လားဘယ်လောက်ထိတရုတ်ဘက်ကဟိုပို့ပြီးတော့ဖိအားပေးလာနိုင်မှုရှိလဲဗျဒီရင်းစင်မဖြစ်ရဘူးဆိုလို့ရှင်တော့ရှင်မစ္စတာဝမ်ကြီးပဲဖြစ်စီဘယ်သူပဲဖြစ်စီပေါ့နော်အဲနှစ်ဖက်စလုံးကိုကျွန်တော်တို့ကတေချာဆွေးနွေးဖို့လိုတယ်စကားစစ်ကောင်စီဘက်ကကျွန်တော်နေ့စဉ်နဲ့အမျှဘုံကျဲနေတာဗျာတနည်းအားဖြင့်ကိုယ်ခိုင်ကိုဒါ17လုံးတနည်းနဲ့17လုံးကျဲတယ်ဆိုရယ်အဲ့ဒါနည်းနည်းနော်နော်ပမာဏမဟုတ်ဘူးနော်အဲ့လိုပဲဒီလာရှိုးကိုလည်းပဲနေ့စဉ်ရက်ဆက်ကျဲတယ်အချိန်ပေါင်း40ကျော်လောက်တိုက်ခိုက်တယ်ဆိုတော့ဒီလိုမျိုးစကားစဘက်ကနေပြီးတော့လာတိုက်ခိုက်နေတဲ့ကိစ္စတွေဟိုရက်ပြန့်ရက်ဖို့တရုတ်အနေနဲ့အဲတားမြစ်ပေးနိုင်တဲ့ပါဝါရှိရဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းအဲ့ဒါဆိုလို့ရှိရင်တော့ပြည်တွင်းစစ်ကဟိုရက်ဆဲသွားလိုက်မယ်လက်ရှိအနေထားမှာအခုတော်လိုင်းအင်အားစုတွေတိမ်ပိုက်ထားတဲ့မြို့တွေမှာလည်းအဲသူတို့ဟိုစကားဆရှိတော့တာမဟုတ်ဘူးစကားဆလည်းအုပ်ချုပ်နိုင်တော့တာမဟုတ်ဘူးအဲ့တော့အဲ့လိုအခြေအနေမျိုးမှာသူတို့မအုပ်ချုပ်နိုင်တော့ဘူးသူတို့မရှိတော့ပေမဲ့လေဒီလေကြောင်းတွေကလာလာတိုက်နေတဲ့အတွက်ကြောင့်အရက်သားပြည်သူတွေအသက်ဆုံးရှုံးသွားတာတွေအများကြီးတယ်ဒါကြောင့်မို့စစ်မီးရမငိမ့်သက်ပဲနဲ့ဆွန်းနေမယ်ဆိုတာမျိုးလည်းမဖြစ်နိုင်တော့ဘူးဒီပုံစံတိုင်းဆိုဘာလို့လဲဆိုတော့လူတွေအများကြီးတေခဲ့ရအရင်တစ်ခေါက်ကလုတ်ခဲ့တဲ့ဒါ hiking သဘောတူညီချက်ဆိုတဲ့အနေအထားကလည်းဒုတိယအကျော့စစ်စည်းရေးမှာပြိုပြတ်သွားပြီဆိုတော့ဘယ်လိုမှညှိနှိုင်းလို့ဟိုရတော့တဲ့အနေအထားကိုမတွေ့ရအောင်အဲ့မဲ့တရုတ်ကဖိအားပေးပြီးတော့စစ်ကောင်စီကိုတဲ့ဒီစစ်ပွဲကိုရက်စေချင်တယ်ဆိုရင်တော့ပို့ပြီးတော့လက်တွေ့ကျတယ်ကျွန်တော်မြင်တယ်အဲ့လိုမျိုးမဟုတ်ဘဲနဲ့တိုင်းရင်းသားလက်နက်ကင်ကိုပဲတစ်ဖက်သက်ဖိအားပေးနေမယ်ဒီသူသည်မြောက်ပိုင်းမှရှိတဲ့အိယာအိုတွေကိုပဲဒါဖိအားပေးနေမယ်ဆိုလို့ရှိရင်တော့ဟိုဒါလက်တွေ့ဒါမဆန်ဘူးလို့ကျွန်တော်မြင်တယ်ပေါ့နော်ဒါတစ်ချက်ပေါ့ဒုတိယအချက်ကကျတော့ဒီတဲ့ပို့ပြီးတော့ဖိအားလာနိုင်သလားဆိုရင်တော့အခုကတော့ကျွန်တော်ထင်တယ်မကုံသေးဘူးပေါ့လာဖို့အလားလာရှိသေးရပေါ့ဘလို့လာမလဲဆိုတော့ကျွန်တော်တို့မှန်းဆရာခက်တာလာတာတော့လာအောင်ပဲပေါ့သူကပညာပေးုံတက်တက်လောက်လာဆိုတော့အခုလောလောဆယ်လုပ်နေတဲ့ပုံစံအလဲဒီပုံစံပဲနောက်လဲဒီတဲ့ပို့ပြီးတော့ပညာပေးဖို့ရည်ရွယ်ထားဖို့ပေါ်တယ်ပေါ့နော်ဟောဒီစကားဆက်နဲ့ညနေချင်းဆိုင်တွေ့ဆုံဆွေးနွေးပြီးတော့မှစကားဆက်တောင်းဆိုတာတွေကိုပြန်ပေးဖို့ထိတောင်တယောက်ကဟောတိုက်တွန်းတယ်လို့ကြားတယ်ဆိုတော့ဒါမျိုးတွေကနောက်ထပ်ထပ်ပြီးတော့ကြုံရလားကြုံကြလာနိုင်တဲ့ဖီအားတွေရှိအောင်မယ်လို့ကျွန်တော်မြင်ပါတယ်အဲ့တော့အခုလက်ရှိမှာတော့ကိုကံကတော့ဟိုတရုတ်ကမူဝါဒအတိုင်းသူကလက်ခံပြီးတော့ဟိုသူကြေညာချက်ကအစပေါ့နော်ဟိုထုတ်ပြန်တဲ့ NUG နဲ့ပတ်သက်မှုမရှိဘူးအနောက်အုပ်စုတွေနဲ့သတင်းစကားမပြောရဘူးအဲ့တော့ MNDA နဲ့ကအခုဟိုလာရှိုးကနေပြန်ဆုတ်တဲ့အထိလောက်ကိုဖီအားပေးခံရနိုင်လားအော်တရုတ်ကတော့ဒါလာရှိုးကိုဖီအားပေးထားတာတော့လာရှိုးဒီကိုကံနဲ့ MNDA နဲ့မဆိုင်တဲ့မြို့ဖြစ်တယ်ဒါကြောင့်မလို့လာရှိုးကိုစစ်တိုက်ပြီးတော့တိမ့်ပိုက်ထားတာကိုဟိုလက်မခံဘူးဆိုတော့တရုတ်သဘောထားတွေအဲ့ထဲမှာပြတ်တာလေပေါ့နော်ဟိုအခုလည်းအဲ့ဒါကတရုတ်ဝင် official ကြေညာထားလို့ဆိုမှလည်းသဘောထားကတော့ဒီလိုပဲပေါ့ဟိုစကားဆောက်ကိုဟိုပြန်အပ်ဖို့ပေါ့ပြန်အပ်ဖို့ဆိုတဲ့သဘောမျိုးသူဇောင်းပေးပြီးပြောနေကြတယ်အတန်ကြီးကြားရတယ်ကိုကံအတွက်အနေနဲ့ပြန်စဉ်းစားရမယ်ဆိုလို့ရှိရင်လာရှိုးမျိုးကိုရဖို့အတွက်ကအသက်တွေလည်းညင်းထားရတာပဲတော့အသက်တွေလည်းညင်းထားရတယ်လို့မဟာမိတ်တွေအကုန်လုံးပူးပေါင်းတိုက်ထားတာသူတို့တစ်ဖွဲ့တည်းလည်းမဟုတ်ဘူးလို့အခြားမဟာမိတ်တွေအခြားဒီဒေတာတက်ခံတက်တွေလည်းပါတယ်ဒီຫນွေဥဒေါ်လာရေးလူငယ်အင်အားစုတွေဒေါ်လာရေးအင်အားစုတွေလည်းပါတယ်အဲ့တော့လွယ်လွယ်တကူလွယ်လင်းတကူနဲ့ပြန်ပေးဖို့ဆိုတော့မဖြစ်နိုင်ဘူးဒါမှတရုတ်ကအဲ့ဒီဟာကိုဟိုမဖြစ်မနေဖိအားအားပေးလာခဲ့ရင်ဆိုတော့လေအဲဒါအခြေအနေကတမျိုးပြောင်းသွားပြောင်းကောင်းပြောင်းသွားနိုင်တယ်တက်နိုင်တဲ့လောက်ကတော့ကျွန်တော်အနေနဲ့ကတော့ဟိုဒီလာရှိုးဟာဟိုစုပ်ပေးတာမျိုးလာရှိုးကစကားဆောက်ပြန်အပ်လိုက်ရတာမျိုးဖြစ်လို့တော့မရဘူးလို့ကျွန်တော်မြင်တယ်အဲစကားဆောက်တာဒီလာရှိုးမှာငကိုအတိုင်းမူလအတိုင်းပြန်လာပြီးထိုင်နေဆိုလို့ရှိရင်ဟိုတိမ့်ပိုက်ထားတဲ့ဒီရှမ်းမြောက်မြို့တွေအကုန်လုံးပြီးပါကိုချင်းချောက်ခံရနိုင်တဲ့အလားအလာရှိရဲ့ကိုကံအပါဝင်တော်လိုင်းအင်အားစုတွေရဲ့ရက်ခံချက်ကလည်းပဲအဲသူတို့ရထားတဲ့စစ်ရေးရက်လက်ပေါ့နော်အနိုင်ရက်လက်ကိုဆက်ပြီးထိန်းထားဖို့ဆိုတော့မီးစုံလမ်းစုံနဲ့ကြိုးစားမှာပဲအဲဒီကြားထဲကတော့တစ်ဖက်ကဖိအားကိုလည်းနိုင်တယ်လို့ဖြည့်ရှင်းနေရမှာဟုတ်ကဲ့အဲ့တော့ TNL ကတော့သူလှုပ်ရှားရှိရတော့ဆက်ပြီးသွားနေတယ်ပေါ့နော်ဖိအားရှိပြင်မယ်လဲဆိုတော့ဟို TNL အနေထားရကရောခုနအချိန်တစ်ခုမှာဖိအားများလာလို့ဟိုရက်သွားတာမျိုးစစ်စင်ရက်သွားတာမျိုးဖြစ်လာနိုင်လားဗျမူလရည်မှန်းချက်အရတော့ဟိုဟာဒီတောင်ပြည်နယ်သုံးလုံးတစ်ခုလုံးလွတ်မြောက်ရေးဆိုတဲ့ရည်မှန်းချက်ရှိတယ်ရည်မှန်းချက်ချထားတယ်ပြီးတော့အဲ့ဒီပြည်နယ်လွတ်မြောက်သွားပြီဆိုရင်ဒီပြည်နယ်ကို
ဒါဖွံ့ဖြိုးတိုးတက်လာအောင်ဆက်လက်ပြီးတော့လုပ်ဖို့ရယ်ပြီးလို့ရှိရင်သူက2025မှာပြောထားသလိုပဲဒီအသွင်ကူးပြောင်းမှုပေါ့အသွင်ကူးပြောင်းရေးလုပ်ငန်းတွေကိုဆောင်ရွက်ဖို့ democratization လုပ်ဖို့တည်ပါဒါအကြမ်းမြင့်အဖြစ်ပလန်ချထားရလို့ကျွန်တော်မြင်တယ်ပေါ့လေအဲ့ကြားထဲမှာမမျော်လင့်နိုင်တဲ့ DPR တွေပေါ်ပေါက်လာလို့ရှင်လားအဲ့ PR တွေကိုဘယ်လိုမျိုး short ချမလဲဒီ risk တွေကိုဘယ်လိုမျိုးယူမလဲအဲဒီဟာအပိုင်းတော့ plan B ဆိုတဲ့ပုံစံမျိုးနဲ့သူစဉ်းစားထားဖို့ပေါ်လိမ့်မယ်ဟိုဒီအဖွဲ့အစည်းမှာကျတော့သူကအကြံပေးတဲ့ပုံစံတွေလည်းရှိသလိုဟိုဒီအဖွဲ့အစည်းကို၌ကကဒီခက်ဝဝေးကိုလှမ်းမျှော်ကြည့်ထားတဲ့အခြေအနေတခုမှရှိပါတယ်တရုတ်ကလည်းဖိအားပို့ပေးမယ်စစ်ကောင်စီကလည်းဘုံတွေဆက်ကျဲနေမယ်ဆိုရင်ဟိုသူတို့တခုတော့အပြေရှာမှာပေါ့အဲ့ရှာတဲ့အပြေရှာဘာဖြစ်နိုင်မလဲဥမာစစ်ကောင်စီကိုလုံးဝဖြိုချနိုင်တဲ့အဆင့်ထိရောက်မယ်ဆိုတော့ပုံစံတစ်မျိုးပေါ့အဲ့လိုမှမဟုတ်ဘူးဆိုရင်ဟိုစစ်ဆက်ညှိနှိုင်းတာဖြစ်ဖြစ်တခုခုတော့ဖြစ်လာနိုင်ကြီးရှိတယ်အဲ့တော့ကိုကျော်ကိုကိုနေနေဘလို့သုံးသက်လဲရှမ်းမြောက်ဒေသမှာအပြေရှာနိုင်မဲ့ပုံစံတစ်ခုပေါ့လေဟိုဘာဖြစ်လာနိုင်လဲဗျအဲ့ကျွန်တော်သုံးသက်ရမယ်ဆိုတော့ဟိုစစ်ကောင်စီရဲ့အခုအခြေအနေကအေးမလာတဲ့အခြေအနေပေါ့စစ်ရေးအရာအေးမလာတဲ့အခြေအနေဆိုတော့ရှမ်းမြောက်ဒေသတခုတည်းမှဖြစ်နေတာမဟုတ်ပဲねစစ်ရေးရကျတော့တနိုင်ငံလုံးတိုင်းတာနဲ့အဲဖြန့်ပြီးတော့ဖြစ်နေတာဆိုတော့အထူးသဖြင့်ရခိုင်ပြည်နယ်ဘက်မှာဆိုလို့ရှင်လည်းပဲဒါအာရခတက်တော်ကလည်းတိုက်ပွဲတွေဝင်နေတယ် M ဆိုတဲ့စစ်ကောင်စီရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကြားတော်မဲ့အလားအလာတွေရှိတယ်ပေါ့ဆိုတော့အခုလောလောဆယ်တော့တွားနေတာတော့စစ်ကောင်စီကိုစီးရေးပြားအပြည့်အဝပြီးစစ်ကောင်စီရဲ့နေပြည်တော်မများလွတ်လွတ်ဆုံးဆုံးပြီးတော့စစ်ကောင်စီရဲ့ဘက်ကနေပြီးတော့ကတောင်းကနေဖြစ်သွားဖို့ပေါ့စစ်သုံးစစ်တိုက်ဖြတ်ရေးဆိုတဲ့ညီမချက်နဲ့တွားနေကြတယ်လို့ကျွန်တော်မြင်တယ်ပေါ့ဒါဟိုဘလောက်တိုင်းတာဒီအောင်မြင်လဲဆိုတော့ကဒီမြောက်ပိုင်းမဟာမိတ်တွေညီနောင်အဖွဲ့တွေတဲနေမပြီးဘူးတနိုင်ငံလုံးမှာရှိနေတဲ့ NUG ရဲ့ MOD ရဲ့အောက်က PDF တွေအပါအဝင်ခြားသောအဖွဲ့အစည်းတွေအကုန်လုံးကလည်းဒါတက်တက်ကြွကြွနဲ့ညီညွတ်ညွတ်နဲ့ပါဖို့ရုံးကြဖို့လိုတယ်စစ်ကောင်စီမပြိုဘူးဆိုလို့ရှင်တော့လွတ်မြောက်သွားတဲ့ဒေသတွေကိုလည်းစစ်ကောင်စီကတလဲဆက်ဖိအားတွေခုနလေရင်နဲ့ဖိအားပေးတာတွေဒီပါနိုင်ငံအရာတရုတ်ကနေဖိအားပေးတာတွေဒါတွေကကြုံရမှာလုံးဝအပြည့်အဝသူ့ကိုတိုက်လို့မရဘူးဆိုလို့ရှင်သူနဲ့စကားပြောရတဲ့အခြေအနေတခုကတော့ဖြစ်လာနိုင်ဖြစ်လာနိုင်တယ်ဆိုပေမဲ့မင်းအောင်လှိုင်ကဘလို့အနေထားမှာရင်ဆိုင်မှာလဲဒီဘက်အင်အားစုတွေကတော့လက်ထဲမှာတခုခုပေါ့နော်ဟိုကအနိုင်နဲ့ရက်လက်တခုကိုတိုင်ထားပြီးမှပြောမယ်ဆိုတာမျိုးဟိုအဲ့ဒါဆိုလို့ရှိရင်တော့တိတ်ဆိုးရင်စရာမရှိဘူးအဓိကကတော့မူပေါ့နော်ကျွန်တော်တို့မူပြည့်ပြတ်သားချမှတ်ထားဖို့လိုတယ်စကားစားနဲ့စကားပြောတဲ့နေရာမှာကိုယ့်ဘက်ကတော့လုံးဝလိုက်လို့မပေးနိုင်တဲ့အရာတွေကိုယ့်ဘက်ကပြန်မဆွလွတ်နိုင်တဲ့အရာတွေအဲကိုယ့်ဘက်ကနေပြီးတော့တောင်းဆိုတဲ့အရာတွေဒါတွေကိုဟိုညီညွတ်ညွတ်နဲ့လက်တွဲပြီးမှစဉ်းစားပြီးတော့မှစကားပြောရင်တော့အဆင်ပြေတယ်ဒီမူမပါဘဲနဲ့မူမဲ့တွေ့ဆုံဆွေးနွေးမူမဲ့စစ်စစ်ဖြစ်ဖြန့်ပြည့်ရေးဆိုတဲ့ပုံစံနဲ့တွားလို့မရဘူးကို့မူနဲ့ကို့တိုင်ထားပြီးတော့မှဟောပြောစရာရှိရဲ့စကားဟောပြောရမှာလေဒါပေမဲ့အဲ့ဒီနေရာမှာလည်းပဲအလုံးဟိုတတ်တန်နဲ့ထွက်နေဖို့လိုအပ်တယ်လို့ထင်တယ်အဲ့တော့အဲ့လိုမဟုတ်ဘူးဆိုလို့စစ်ကောင်စီကတော့အချင်းချင်းခါသွားအောင်တနည်းအားဖြင့်ပြောလို့တစ်ဖွဲ့ချင်းစီကိုအကျိုးစီးပွားနဲ့တော့လည်းကောင်းဖိအားနဲ့တော့လည်းကောင်းအရင်တော့ကလောက်ခံအတိုင်းပဲအဲဘုခင်ညွန့်တို့လက်ထက်လောက်တဲ့ပုံစံအတိုင်းပဲသူကဖြီထုတ်သွားတယ်အဲ့ဒါကိုတော့တစ်ချက်တတိထားဖို့လိုအပ်မယ်လို့ကျွန်တော်မြင်တယ်ပေါ့ဟုတ်ကဲ့အခုစစ်ကောင်စီဥက္ကဋ္ဌကတရုတ်ပြည်ကိုအစည်းအဝေးတစ်ခုသွားမယ်လို့သိရတယ်အဲ့ဒီမှာအနေဆုံးဟိုဝန်ကြီးချုပ်တရုတ်ဝန်ကြီးချုပ်နဲ့တော့တွေ့ဖို့ရှိတယ်သမ္မတနဲ့တွေ့ဖို့ရှိမရှိတော့မသိရဘူးပေါ့အဲ့ဒီခရီးစဉ်အရာအဲ့ဒီခရီးစဉ်ကနေပြီးတော့ဘလိုမျိုးဟိုသူတို့ဆွေးနွေးချက်တွေဖြစ်လာနိုင်လဲတရုတ်နဲ့မြန်မာကြားပေါ့နော်ဟိုဘာတွေဖြစ်လာနိုင်တယ်လို့ကိုကျော်ကိုခန့်မှန်းတာလဲဗျာမင်းအောင်လှိုင်ကတရုတ်ပြည်ကိုသွားမယ်ဆိုတော့တရုတ်ပြည်ခီးစဉ်တော့ကြည်ချင်းအဖြစ်တရုတ်နဲ့မြန်မာကြားပေါ့အထူးသဖြင့်တရုတ်နဲ့စစ်အုပ်စုစစ်အစိုးရရဲ့ဂျာဆက်ဆံရေးဒီတနေ့တခြားပုံပြီးတော့ဒါကောင်းလာတာကိုတွေ့ရတရုတ်ကပြည့်ပြည့်တသားပဲမင်းအောင်လှိုင်ဘက်ကရပ်တည်လိုက်တယ်ဆိုတော့ပုံစံမျိုးတွေလည်းကျွန်တော်တို့မြင်ရတယ်ဆိုတော့အင်နာနီချင်းနိုင်ငံတခုလည်းဖြစ်တယ်သူကလည်းမင်းအောင်လှိုင်ပုံမှာပဲသဘောထားကောင်းမွန်တဲ့ဆက်ဆံရေးရှိတယ်တော်လှန်ရေးကိုလည်းဖိအားပေးတယ်ဆိုတဲ့အခါမှာအခုတုတ်ပေါ်မှာဟိုတရုတ်ပေါ်မှာပြည်သူလူထုရဲ့ကျွန်တော်တို့ပြည်သူလူထုရဲ့ပို့ပြီးတော့မှစန့်ကျင်မှုတွေတိုးပွားလာတယ်ပြည်သူလူထုဘက်ကနေပြီးတော့တရုတ်ပေါ်အမြင်မကြည်လင်မှုတွေတိုးပွားလာတယ်ဒါကတော့ပကတိအခြေအနေပဲနောက်တစ်ချက်ကကျတော့ဒီတရုတ်အနေနဲ့ပေါ့နော်မင်းအောင်လှိုင်နဲ့ညီနိုင်ပြီးတဲ့အခါမှာတော်လှန်ရေးအင်အားစုတွေနဲ့တွေ့ဆုံဆွေးနွေးဖို့တော့ကြိုးပမ်းလိမ့်မယ်ထင်အဲကြိုးပမ်းလိမ့်မယ်ဆိုတာတရုတ်ရဲ့ဖိအားလေးအပါအဝင်သူ့ဘက်ကနေပြီးတော့လည်းပို့တလောတော့ကလည်းကန့်လန့်ထားလို့ပေါ့ရွေးကောက်ပွဲနီးလန်းနဲ့ပါတီနီးလန်းနဲ့ပဲအဲနိုင်ငံရေးကိုဖြည့်ရှင်းပါလက်နဲ့ချပါဆိုပြီးသူပြောတာတော့အဲ့ဒီမှာလည်းဘယ်သူမှသူ့ကိုမယုံယုံကြည်မရှိကြဘူးဒါပေမဲ့ဒီတစ်ခါတော့တရုတ်ရဲ့အကြံဉာဏ်တွေပါယူပြီးတဲ့အခါမှာသူချားနီးလန်းတစ်ခုနဲ့ဖြတ်စင်စားပြီးတော့တွေ့ဆုံဆွေးနွေးဖို့ကိစ္စကိုတွန်းတွန်းလိုက်တိုက်လုပ်လိမ့်မယ်လို့ကျွန်တော်မြင်တယ်အဲ့လိုဖြစ်လာတယ်ဆိုရင်လည်းပဲဒီဒုတိယ hiking လိုမျိုးပဲဆွေးနွေးဝိုင်းနေစကဝိုင်းနေပေါ်ကောင်းပေါ်လာနိုင်တရုတ်ပြည်ဘက်အချမ်းမှဖြစ်လာနိုင်တယ်ဒါပေမဲ့လည်းအဲ့ဒီဟာလည်းသဘောထားမမှန်ဘူးဆိုရင်တော့ချစ်တုံးနောက်ဆုတ်လို့မရတဲ့အခြေအနေတစ်ခုရဲ့
ဒီတိုင်းပဲ duck law ဖြစ်သွားမှာအဲ့တော့သဘောထားမမှန်ဖို့တော့များတယ်ပေါ့မင်းအောင်လှိုင်ကတော့ဘယ်တော့မှတိုင်းသားလက်နက်ကင်တွေအပေါ်မှာတည်သူလူထုအပေါ်မှာသဘောထားမမှန်ခဲ့ဘူးအဲ့တော့ဒီတစ်ခါတော့ဒါတရုတ်ရဲ့အားကိုယူပြီးတော့သူကဒီကိစ္စကိုဟိုကင်ထွက်ဖြေရှင်းဖို့ရအသေးအတန်စ조사လိုက်မယ်လို့ကျွန်တော်မြင်တယ်ဒါကတော့ဖြစ်လာနိုင်ခြင်းရှိတဲ့ scenario ကိုကျွန်တော်တို့ကကြိုပြီးတော့ဟိုဒါပြောတာပေါ့နော်ဟိုမှန်ချင်းမှမှန်မယ်ဒါပေမဲ့ဖြစ်နိုင်ခြင်းအလားအလာတော့အဲ့လိုသွားနေတယ်ပေါ့ဟုတ်ကဲ့နောက်တစ်ခုကျတော့လူလူရဲ့အနေထားပေါ့နော်ကိုကျော်ကိုကဒီရှမ်းမြောက်ဒေသမှာအခုအမြေပြင်အခြေအနေကိုလက်တွေ့မြင်နေရတော့အဲ့ဒီမှာရှိတဲ့ဟိုဒူတန်းလူလူရှမ်းလူလူကိုကန့်လူလူအားလုံးတိုင်းရင်းသားအားလုံးလူလူအနေထားပေါ့နော်ဟိုအောင်မြင်တဲ့အနေထားရှိတဲ့တိုက်ပွဲတွေမှာဒါပေမဲ့ခုနကဘုံကျဲတဲ့ဒဏ်တွေစစ်တမ်းတွေလည်းခံနေရတယ်လူလူကဆိုတော့လူလူရဲ့အနေထားပေါ့သူတို့ရဲ့သဘောထားအမြင်တွေကိုဘယ်လိုလက်လာတွေ့ရှိရလဲဗျတိုင်းရင်းသားအားလုံးရဲ့အဲ့ဒီရှမ်းမြောက်ဒေသမှာလေတိုင်းသားအားလုံးရှမ်းမြောက်ရဲ့ဒေသကထူးဆန်းတယ်ပေါ့နော်ထူးဆန်းဆိုတာဘုံကျဲတိုက်ခိုက်မှုတွေရှိတယ်ဗျာဘုံကျဲတိုက်ခိုက်မှုတွေရှိတဲ့အခါမှာတေအပြောက်တွေလည်းရှိတယ်အပျက်စီးမှုတွေလည်းရှိတယ်အထူးသဖြင့်ဆိုလို့ရှိရင် तू ကပျက်စီးတဲ့နေရာမှာဆိုရင် तू ကအင်ဂျီအိုးအိမ်တွေကမကောက်ကျွန်တော်တို့ဒါဈေးတူတကယ်ဟိုစီးပွားရေးအချက်ချာကျတဲ့ဇုံတွေလည်းထိခိုက်သွားတာရှိတယ်နောက်ပြီးတော့ဘုရားကျောင်းတွေခရစ်ယာန်ဘုရားကျောင်းတွေလိုမျိုးဘုရားကျောင်းတွေလည်းထိခိုက်သွားတာရှိတယ်အဲ့လိုအခြေအနေမျိုးတွေကြုံရပါမယ်လေလူထုကဒီနေရာမှာအရင်ကျန်းနေပြီဆိုရင်တခြားတနေရာကိုရွှေ့ပြီးတော့ဒီရှမ်းမြောက်ပုံထဲမှာပဲရှမ်းမြောက်ထဲမှာပဲဒီတခြားနေရာကိုရွှေ့ပြီးတော့မှစစ်ရှောင်တယ်ပြီးဝရင်အချင်းနေအေးကျန်းနေဆိုရင်တော့ပြန်လာနေတယ်အဲအပြည်သူတွေကဘယ်လိုလဲဆိုတော့ဒါတွေကိုဟိုနှစ်ပေါင်း80ကျော်ပြည်စီတွင်းစစ်အတွေ့အကြုံကိုခံစားနေရတဲ့အခါကျတော့ဟိုဒါကိုဘယ်လိုခေါ်မလဲသူကယဉ်ပါသွားတယ်လို့ဖြစ်သူကရှမ်းမြောက်ဒေသမှာကျတော့ဟိုဘယ်လိုဖြစ်လဲဆိုတော့ဟိုစွန့်ခွာသွားဖို့အတွက်ဟိုစိတ်တိတ်မရှိဘူးဟိုတက်နိုင်တဲ့လူတွေလောက်ကတော့တချို့ကတော့လုံးဝကိုကြောက်ကြောက်လန့်ကြဖြစ်တဲ့အဲကျမကြီးမကောင်းတဲ့ဆိုပြီးကြောက်မှာမန္တလေးရန်ကုန်အဲ့လိုအခြားဒေသကိုသွားကြတာတုံယုံတန်ယုံကတော့ဒီဝင်ထဲမှာပဲဆက်ပြီးတော့မှတနေရာမဟုတ်တနေရာရွှေ့ပြောင်းပြီးတော့နောက်ဆုံးကြတော့လည်းပြန်ပြီးတော့နေကြတယ်မနက်ခင်းမှာဘုံကြသွားတယ်မျက်နှာခင်းမှာဈေးထဲမှာသူကတော်တော်လာလာပဲရောင်းတာဝယ်တာတွေရှိတယ်ပေါ့နော်ဟောဒီရှမ်းမြောက်ဒေသပုံစံကြီးကအဲ့လိုမျိုးကိုတွေ့ရတယ်လူမျိုးပေါင်းစုံပြည်သူလူထုပဲတန်းပြည်သူတွေလည်းရှိရလီစုပြည်သူတွေလည်းရှိရကချင်တွေလည်းရှိရတောင်းနေလည်းရှိရအကုန်လုံးကတော့ကိုယ့် community နဲ့ကိုယ်ကိုချင်းချင်းဖေးမှပြီးကူညီပြီးတော့ပေါ့နေနေကြတာကိုတွေ့ရတယ်ဘယ်လိုမျိုးလုံးဝလူမရှိတော့၆ကပ်သွားပြီးတော့မှမြို့ပြက်ကြီးလိုဖြစ်သွားတာမျိုးတော့မတွေ့ရဘူးဗျဒီဒေသမှာအန္တရာယ်ရှိလို့ရှင်ရှောင်လိုက်တယ်ပြင်ပုံမှန်အတိုင်းပြန်လည်ပြီးတော့အတက်ဝင်လှုပ်ရှားနေတယ်အဲ့ပုံစံကိုပဲကျွန်တော်တွေ့နေရပါဟုတ်ကဲ့သူတို့အနေနဲ့ဒီစစ်ဖြစ်နေတဲ့အပေါ်မှာရောသူတို့ရဲ့ morally ပေါ့စိတ်ထားကဟိုဒါကဟိုကြုံတွေ့ရမဲ့ဟာပဲငါတို့ရင်ဆိုင်ရမှာပဲစသည်ဖြင့်ဟိုခံယူချက်ရှိလားဒါမှမဟုတ်ဟိုဒါကြီးကိုဟိုရက်နာစေခြင်းတဲ့သဘောမျိုးတွေစန္ဒတွေရှိနေလားအဲ့ဒီပေါ်ရောဘယ်လိုတွေ့ရလဲဗျအကုန်လုံးကတော့ဗောနော်စစ်အကြောင်းပြောပြီးဆိုလို့ရှိရင်မြင်မြန်တော့ပြီးစေခြင်းပါတယ်ဒီနိုင်ငံရေးရှုပ်ထွေးရဘယ်တော့မှပြီးမှာလဲဒီနိုင်ငံရေးကခုတည်းကမပြီးသေးဘူးလားဆိုတော့ဒါဟာကလေးရာစပြီးတော့လူကြီးအထိအထိမေကုန်းပဲဟိုနေကြတယ်ကျွန်တော်တို့လည်းဟိုတရွာတရွာသွားပြီးတော့ကျွန်တော်တို့လည်းလေ့လာနေတဲ့အခါမျိုးမှာတွေ့တဲ့လူတွေအကုန်လုံးကအဲဒီနိုင်ငံကြီးဘယ်တော့ပြီးမှာလဲဒီနိုင်ငံကြီးဘယ်တော့ကောင်းမှာလဲဒီမေးခွန်းကတော့အများနဲ့မေးနေကြမေးခွန်းလို့ဖြစ်တယ်ဒါပေမဲ့မကောင်းသေးပါဘူးအချိန်ကြာအောင်မယ်လို့ကျွန်တော်ဘက်ကနေပြီးတော့ဟိုစောင့်နေခါကြရင်တော့အော်ဒါဆိုလို့ရှင်လဲမတက်နိုင်ဘူးတီးခံပြီးတော့နေရမှာပေါ့ဆိုတော့ပုံစံမျိုးဟိုဒီအခက်ခဲကြားထဲမှာပဲအဲဘယ်လိုခေါ်မလဲဟိုရှင်းတန်မှုအတွက်စူးစမ်းမယ်ရုန်းကန်မယ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့ပဲသူတို့ကဖြတ်တန်းတယ်ဒီဟာကြီးကိုစိတ်တကြမနေဘူး morally အရတော့စိတ်တကြတဲ့လူတွေကအရန်ရှားပါပါတယ်လူတစ်ထောင်မှာတယောက်လောက်ရှိဖို့ဆိုတော့ခဲရင်လေတော်တော်များများနေတိုင်းနေတိုင်းသူ့ရဲ့နေတတူကလောက်เสียရှိရဲ့အလုပ်ကိုပုံမှန်လုပ်နေတာအဲ့ဒါမတွေ့ရဘူးဘလို့ဖြစ်လဲကိုဗစ်ကာလတုန်းကလေကိုဗစ်ရောဂါကြောက်လို့ကျွန်တော်တို့ကရှောင်ရတယ်တိမ့်ရတယ်တယောက်နဲ့တယောက်ခက်ခွက်ခွာဆက်ဆံရတယ်အဲ့လိုမျိုးဖြစ်ရင်လည်းနောက်ဆုံးတော့ဒီဟာကိုဟိုလက်ခံပြီးတော့ new normal ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့လက်ခံလိုက်တယ်အဲ့ပုံစံမျိုးပဲအခုလည်းပဲတော်လှန်ရေးကိုလည်းဒီဘက်ကခေါင်းဆောင်တွေကအစား new normal ဖြစ်နေပြီပေါ့နော်။ပုံမှန်ကျင့်သားရနေပြီ။ဒီလိုမျိုးဖြေးရလွှားရတဲ့အခြေအနေတညကိုအိမ်တည်းအိမ်မှာအိပ်ပြီးနောက်တညကျရင်နောက်တည်းအိမ်မှာအိပ်ရတဲ့အခြေအနေမျိုးတွေရှိတယ်ဗျာဒီဘက်ဒေသတွေမှာ။အဲ့တော့အဲ့လိုအခြေအနေမျိုးတခါလေကျရင်အိမ်မှာတော့မအိပ်ရဘဲနဲ့တော်တဲ့သဖုံးရတာတော့ဂရုကျင်းထဲမှာဝင်အိပ်ရတာတော့အနေထားရရှိတယ်။ဒါပေမဲ့အဲ့ဒါအနေနဲ့ပတ်သက်ပြီးလူမှုအနေနဲ့စိတ်သက်ကြနေရတော့ဟိုအဲ့လိုမျိုးတော့လေမရှိဘူးကျွန်တော်မြင်လာတော့ဖီးယားအရန်ကြီးဒီဟိုကကြုံမနေဘူးလုံးဆောင်ရှိကြအောင်ပုံမှန်ပဲဆက်လုပ်နေရတယ်အဲ့တော့ရှမ်းမြောက်ဒေသမြေပြင်မှာရောက်ရှိနေတဲ့ကိုကျော်ကိုကိုပေါ့နော်ဟိုဆိုရှယ်ဒီမိုကရက်တစ်ပါတီခေါင်းဆောင်တူအနေနဲ့ဒီပါတီအနေနဲ့ရောကိုကျော်ကိုအနေနဲ့ရောဒီရှမ်းမြောက်ဒေသမှာရှိတဲ့အခြေအနေပေါ်မှာကိုမဟာမိတ်တွေနဲ့
လက်တွဲပြီးကိုကျော်ကိုနေရောဘာတွေပူပေါင်းဆောင်ရွက်နေတယ်လို့ပြောလို့ရမလဲဗျာကျွန်တော်တို့ကတော့အခုမဟာမိတ်တွေနဲ့လက်တွဲပြီးတော့ကျွန်တော်ပူးပေါင်းဆောင်ရွက်နေတဲ့အပိုင်းကတော့ဒီဒေသမှာရှိတဲ့လူငယ်တွေသူပြည်လူငယ်တွေအမျိုးသမီးတွေနောက်ပြီးလို့ရှိရင်ဒီဒေသမှာရှိတဲ့လူမျိုးပေါင်းစုံပြည်သူတွေပေါ့အဲ့ဒီလူတွေနဲ့ကျွန်တော်တို့ကအရင်နဲ့ထိတွေ့ဆက်ဆံပြီးတော့တော့သူတို့ကိုဒီတော်လှန်ရေးအတွေ့အမြင်နိုင်ငံရေးအတွေ့အမြင်တွေကျေကျေပြတ်ပြတ်အာလက်ခံလာနိုင်အောင်ဟုတ်ပြီလို့ရှိရင်ဒီတော်လှန်ရေးလုပ်ငန်းတွေမှာအတူပူးပေါင်းဆောင်ရွက်လာနိုင်အောင်ကျွန်တော်တို့ကဆွံ့နှွေးတဲ့အပိုင်းတွေ political education ပေးတဲ့အပိုင်းတွေအဲ့ဒီအပိုင်းတွေကျွန်တော်တို့ကဦးစားပေးပြီးတော့လုပ်ဖြစ်တာများတယ်ပေါ့နော်ပြီးတော့ကျွန်တော်တို့မဟာမိတ်တွေနဲ့လက်တွဲပြီးတော့မှဒီခက်ခဲကြုံနေရတဲ့ဒီပြည်သူတွေကိုကူညီတဲ့အပိုင်းတွေလည်းရှိတယ်ပေါ့နော်ဟိုဒီ social justice နဲ့ပတ်သက်တဲ့အပိုင်းတွေလည်းတွားနေတာရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဒါသဘောထားအမြင်တွေကိုဟိုထင်ဟပ်တဲ့ဒီစာစဉ်စာတမ်းတွေအဲ့ဒါတွေနဲ့ဒီဘက်ဒေတာမှာရှိနေတဲ့ပြည်သူတွေချမ်းမှာဖြန့်ဝေတာတွေလူမှုရေးအထောက်အပံ့ပြုလုပ်ငန်းတွေလောက်တာမျိုးတွေအဲ့ဒါမျိုးတွေကျွန်တော်တို့တော့ရှောက်တွားနေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကိုကျော်ကိုအဲ့တော့ကိုကျော်ကိုအနေနဲ့အခုရှမ်းမြောက်ဒေသမြေပြင်ကလူမှုအခြေအနေပေါ်အခြေခံပြီးတော့ရှိနေတဲ့ဟိုနိုင်ငံရေးစီရေးဟိုတရုတ်ဝက်ဖီယာစစ်ကောင်စီအခြေအနေအားလုံးကိုမြေပြင်ကနေပြီးတော့လက်တွေ့ကျကျအခုသုံးသပ်ပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ်ဗျာဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်